ပရိသတ်များအလုံးပဲမင်္ဂလာပါရှင်ပရိသတ်တွေရဲ့ဒီကနေ့တင်ဆက်ပေးမယ့်သတင်းအကြောင်းအရာတွေကတော့အန်ယူချီနဲ့ကန်ယူအကြားပိုင်လက်ထရနိုင်ငံရှင်နဲ့စီးရေးကိစ္စများပူပေါင်းဆောင်ရွက်နေဟူကင်းယူပဟိုအလုံးအမှုဆောင်ပရိုဆော့တန်နီပြောဆိုတဲ့တဲ့အကြောင်းအရာနဲ့အတူနောက်ဆုံးရရှိထားတဲ့တဲ့အကြောင်းအရာတို့ကိုတင်ဆက်ပေးမှာဖြစ်ပါရယ်ရှင်။ကျမတို့ရဲ့သတင်းတင်ဆက်မှုအစီအစဉ်လေးမစတင်ပြီးမှကျမတို့ရဲ့ YouTube Channel လေးကို Subscribe ပြုလုပ်ပေးပြီး Notify Bell လေးကိုလည်းနှိပ်ထားပေးပါအောင်ရှင်။ဒါဆိုရင်တော့ကျမတို့ရဲ့သတင်းတင်ဆက်မှုအစီအစဉ်လေးစတင်လိုက်ရအောင်နော်။အမျိုးသားညီညွတ်ရေးအစိုးရအညွှန်းချင်းနဲ့ကင်းအမျိုးသားအစိုးရကင်းညွတ်တို့အကြားဆရာနာသိမ့်ပြည်ချိန်မှစတင်၍နိုင်ငံရေးနဲ့စီးရေးကိစ္စများပူးပေါင်းဆောင်ရွက်လျက်ရှိကြောင်းကင်းညွတ်ဘဟုအလုံးအမှုဆောင်ပရိုဆော့တန်နီကပြောပါရယ်အညွှန်းချင်းနဲ့ကင်းအမျိုးသားအစိုးရကြားမှာတော့ကျွန်တော်တို့တူပြောဆရာမလိုဘူးအထူးသဖြင့်ဆရာနာသိမ့်ပြည်နောက်ပိုင်းမှာကျွန်တော်တို့နဲ့ပထမဆုံးတွေ့ဆုံစကားပြောကြတာဒီလူတွေပဲဖြစ်တယ်တစ်နှစ်ပတ်လုံးစကားပြောလာပြီးတဲ့အခါမှာနောက်ဆုံးကျတော့ NUCC ဆိုတာပေါ်လာတယ်ဒီ NUCC တဲမှာကျွန်တော်တို့အတူတူရှိနေတယ်။လက်ဆရာရှိတာကိုကျွန်တော်တို့အတူတူလုပ်ရတာပေါ့ဗျာ။ဒါပေမဲ့အဖွဲ့တွေကများတဲ့အခါကျတော့တချို့အဖွဲ့တွေကသူတို့အစုနဲ့သူတို့လုပ်နေတာတွေရှိတယ်။ကျွန်တော်တို့ NUG နဲ့ဂျာမန်က bilateral ဆိုပြီးနှစ်ဦးနှစ်ဖက်နိုင်ငံရေးကိစ္စရောစီးရေးကိစ္စရောသွားနေတာရှိတယ်။ဒီအပိုင်းတော့ပဲကျွန်တော်ပြောလို့ရတယ်။ကျွန်တော်တို့နှစ်ဦးနှစ်ဖက်နားလည်မှုရှိရှိလုပ်နေတယ်လို့ပြောလို့ရတယ်ဟုတ်ပရိုဆော့တော်နီကပြောပါရယ်။ထို့ပြင်ကင်းညူတက်မဟာ6ဒီလီကေကောတင်စစ်ကောင်စီတပ်များပြန်လည်ဆုတ်ခွာရန်စာထုတ်ပြန်ထားပြီးရင်းစာထုတ်ပြန်မှုတွေလည်းလုတ်တင်လုတ်ထိုက်တီကိုလုတ်ဆောင်ခြင်းဖြစ်ကြောင်း၎င်းကဆက်လက်ပြောဆိုပါရယ်။တက်မဟာ6ဒူပလျာခရိုင်ကပြည်သူလူထုရဲ့စီးဆင်းဥစ္စာနဲ့အသက်ရှင်ရည်တည်ရေးလုံခြုံရေးအတွက်သူတို့မှတာဝန်ရှိတဲ့အပေါ်မှာသူတို့လုတ်တင်တာကိုလုတ်တာပဲဖြစ်တယ်။သူတို့ကလည်းတာဝန်ရှိတယ်သူတို့လုံးရမယ်အကာအကွယ်ပေးမယ်ဒီနေ့ဒီအချိန်မှာဆိုရင်ဟိုဒီစင်ပါလာကတဲ့ကပြေလာပြီးတော့တောထဲတောင်ထဲမှာအိမ်တွေစွန့်ရာတွေစွန့်အိမ်ပြန်လို့လည်းမရဘူးနောက်စကောင်စီတက်တွေကလည်းအတိမထိုင်ထားပြီးတော့အတိမရှိသမျှအိုးအိမ်အသွင်ဆောင်ပစ္စည်းတွေကိုလူယူတာအပြင်ဖျက်ဆီးတာရှိတယ်ကားတွေလည်းအကုန်ယူသွားပြီးတော့ရောင်းစားနေကြတာတွေလည်းလူတိုင်းတည်နေတဲ့ကိစ္စအခုက3လလောက်လဲကြာနေပြီးမိုးကလည်းကျလာပြီးတမဟာ6ကသူတို့လုတ်တင်လုတ်ထိုက်တာကိုလုတ်တာပဲဖြစ်တယ်ဟု၎င်းကပြောဆိုပါတယ်အကြဖက်စကောင်စီတက်များသည့်လက်ရှိအခြေတွေ့လည်းမပါဘဲမတိုက်ခိုက်နိုင်တော့ကြောင်းလည်းအသုံးပြုရပြီဆိုလည်းရင်စကောင်စီတက်များအထင်အသေးကိုတည်တာစေကြောင်း၎င်းကရှင်းပြသည်အထူးသဖြင့်လည်းနဲ့လာတိုက်ပြီဆိုလို့ရှိရင်မြေပြင်တက်တွေကအထက်အခိုင်များလာရင်လည်းပြန်ကတန်းလျှောက်လာတာပဲကျွန်တော်တို့အတွေ့အကြုံအရာအထီလိုကတိပိသားကိုဖြစ်နေတာပဲလည်းရောက်လာပြီဆိုရင်သူတို့ရှေ့တန်းကတက်တွေတော်တော်နာနေပြီဆိုတာကျွန်တော်တို့သိရတယ်လေကြောင်းနဲ့ထိုးနေတာတွေကတော်တော်များများတွေ့လာရတယ်ကျွန်တော်ပြောချင်တာကကျွန်တော်တို့ဒေသမှာမှမဟုတ်ဘူးအခြားဒေသတွေမှာလည်းအလားတူပုံစံတစ်ခုတည်းပဲဖြစ်နေတဲ့ကင်းဒီမှာပဲជីជីချင်းမှာပဲជីជីစကိုင်းမကွေးမှာပဲជីជីကျွန်တော်ပြောချင်တာကသူတို့ဘာလို့လေးချောင်းလိုင်းကိုအထီးကသုံးနေရလဲဆိုတော့တဲ့အချက်ကမြေပြင်မှာဘာမှမလုပ်နိုင်ဘူးထိခနဲ့ရှိရင်လေတက်ကိုအဖခွန်ရတဲ့အနေအထားကိုရောက်နေပြီလေဆိုတော့လေးရမပါတာနဲ့အလုံးမလုပ်တတ်တော့ဘူးဆိုတာရှင်းနေတယ်နောက်တစ်ချက်ကလေတက်တွေနဲ့ထောက်လျှောက်ဖုံးကျဲတာကအထီးကအယက်သားပြစ်မှတ်ကိုလုပ်တယ်ဟုပရိုဆော့တော်နီကပြောပါရယ်အကြဖတ်စစ်တပ်၏ရက်ဆက်ရှုံးမှမှုများကြောင့်လူတို့ဒီစစ်ကောင်စီကိုခခတိတိမုန်တိနေပြီဖြစ်တယ်ဟု၎င်းကဆိုပါရယ်အယက်သားပြစ်မှတ်ကိုလုပ်တာကသူတို့တွက်ချက်တာကလူတို့တွေကဒီတလှန်ရှင်းအဖွဲ့တွေကိုမကူညီနိုင်အောင်ဆိုပြီးလှုပ်တယ်။သို့တော့နောက်ဆက်တွဲရလာတဲ့ရလက်တွေကသူတို့လှုပ်လေလေလူတို့ကကျွန်တော်တို့တလှန်ရင်းအဖွဲ့တွေကိုစိတ်မနာတဲ့အပြင်သူတို့ကိုစိတ်ပြန်နာသွားတာကျွန်တော်တို့ဖျက်သိမ်းမှုအရာတလှန်ရင်းကအနည်း80ကျော်လာပြီးအခုထက်စစ်ကောင်စီကတင်ငန်းဆောင်မယူတတ်ဘူးအဲ့ဒါကြောင့်မိုက်တွင်း20ပဲအခုကလူတို့တိုင်းကစစ်ကောင်စီရဲ့ရန်သူတွေဖြစ်သွားပြီဆိုတော့လူတို့တွေဒုက္ခရှုံလာတဲ့အရေးအတွက်ကများလာတဲ့ကျွန်တော်တို့ရှိတဲ့ခွန်အားနဲ့တက်နိုင်တဲ့လောက်နိုင်ငံတကာနဲ့ချိတ်ဆက်ပြီးတော့တက်နိုင်တဲ့လောက်ကူကြတယ်ဆိုတော့ဒီလူတို့တွေကမပြည့်စုံဘူးဆိုပေမဲ့ကျွန်တော်တို့ဘက်မှာပဲရှိတယ်လေလူတို့တွေကစစ်ကောင်စီဘက်မှာမသွားနေချင်ဘူးလေကျွန်တော်တို့လက်အောက်မှာမရှိဘူးမပြည့်စုံဘူးဆိုတာသိပေမဲ့ကျွန်တော်တို့ဘက်မှာပဲလာနေကြတယ်ဒီလိုအခြေအနေဟာကျွန်တော်တို့ဒေသတွေမဟုတ်ဘူးတနိုင်ငံလုံးမှာဖြစ်နေတာဆိုတော့အခြေအနေကရည်တည်ချက်အရန်ကိုကွဲပြားသွားပြီဆိုတာပြောလို့ရတယ်ဟုပရိုဆော့တော်နီကပြောဆိုသွားပါတယ်ဟုသိရှိရပါတယ်ရှင်
ဆလဗီနောက်ထပ်တင်ဆက်ပေးမယ့်သတင်းအကြောင်းအရာကတော့ရန်ကုန်ကမြို့နယ်6ခုမှာဖုံးဆက်တိုက်ပောက်ခွဲတဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးမှာဖြစ်ပါရယ်ရှင်။ရန်ကုန်တိုင်းကောင်းမှုမင်္ဂလာတုံတာကေတာတကုံစေကဲလှိုင်းသားရနဲ့တန်လျင်စတဲ့မြို့နယ်6ခုမှာမတ်လ17ရက်နေ့ကဘုံတင်ဆက်တိုက်ပောက်ခွဲခဲ့တယ်လို့ဒေသခံတွေကပြောပါရယ်။ပောက်ခွဲမှုတွေဟာနေ့လယ်12နာရီကနေညနေ9နာရီအထိမှဖြစ်ပွားခဲ့ပြီးပောက်ခွဲမှုကြောင့်ဒေသခံတအိုးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့အမိမဖော်လို့တဲ့ကောင်းမှုဒေသခံကပြောပါရယ်။ပောက်ခွဲတန်တော်ကြားလိုက်ရတဲ့တာဝါတိုင်းလည်းပြစီရလူတအုပ်ထရာရှာတဲ့တရားရတဲ့သူကဒေတာခန္လာတော်ဝတိုင်းစောက်တဲ့စစ်သားလားဆိုတာတော့အတိအကျမသိပါဘူး။ပောက်ကွဲမှုတွေဟာကောက်မှုမြို့နယ်ကစစ်ကောင်စီပိုင်မိုက်တဲ့တာဝတိုင်းမင်္ဂလာတုံမြို့နယ်က14မိုင်တဲ့အခွဲရုံလက်ကေတာမြို့နယ်ကအေယာဝန်လမ်းမပေါ်နဲ့တလင်းမြို့နယ်ကတိလဝါလမ်းမလိုက်သားရမြို့နယ်က Omni Focus YPS 20 Shin Line နဲ့ဒေကုံစေကဲမြို့နယ်ပကုံးမြစ်လမ်းမပေါ်စတဲ့နေရာတွေမှာပောက်ကွဲမှုတွေဖြစ်ခဲ့တာပါ။တလင်မြို့နယ်တိလဝါလမ်းမပေါ်မှာတော့ယမန်နေ့ညနေ၄နာရီခွဲကျော်ပောက်ကွဲမှုဖြစ်ခဲ့တယ်လို့အမည်မဖော်လို့တဲ့ဒေသခံတအုံကပြောပါရယ်။တိလဝါကနေအလုံးပြန်လာတော့ကျက်ခေါဖျားနာချတော့ဘုံဘောက်တန်အခြေကြီးကြလိုက်ရတဲ့လမ်းပေါ်ကလူရှင်းနေတော့ထိခိုက်တဲ့သူမရှိတော့ဘူး။အမျိုးသားညီညွတ်ရေးအစိုးရအညူကြီးကဒီဒေးကြညာပြီးနောက်ပိုင်းရန်ကုန်မြို့မှာစစ်ကောင်စီတပ်သားတွေလုံးချုံရေးရှိနေတဲ့မီတာရုံးထွေအုံရုံနိုင်ငံပိုင်ဖန်ထွေနဲ့ရဲစခန်းတွေပောက်ကွဲမှုတွေရှိနေတာပဲဖြစ်ပါရယ်။အလားတူမန္တလေးတိုင်းပြည်ကြီးတကမြို့နယ်ရှမ်းကုန်းမန္တလေးလမ်းဟောင်းငါးလုံငန်းဦးစီးဌာနရှုံးသားနဲ့ပသိမ်ကြီးမြို့နယ်လျှက်စင်ရုံအနီးမှာမတ်လ17ရက်နေ့ဒီကနေ့မှာပောက်ကွဲမှုနှစ်ကြိမ်ဖြစ်ပွားခဲ့တယ်လို့ဒေသခံတွေကပြောပါတယ်ဟုသိရှိရပါတယ်ရှင်ဆလဗီနောက်ထပ်တင်ဆက်ပေးမယ့်သတင်းအကြောင်းအရာကတော့ကင်ညူတက်မဟာ6ကစစ်ကောင်စီတက်ရုပ်ဖို့အတိပေးတဲ့ခြားကတပ်တွေပို့တိုးချနေတဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးမှာဖြစ်ပါရယ်ရှင်။ကင်အမျိုးသားအစည်းအရုံတက်မဟာ6နေမြေဖြစ်တဲ့မြဝရီခရိုင်ဒူပလယာခရိုင်လေးကေကော်ဒေသနဲ့ကော့ကရိတ်မြို့တောင်ပိုင်းမှာတက်ဆွဲနေရာယူထားတဲ့စစ်ကောင်စီတက်တွေကိုမတ်လ17ရက်နေ့နောက်ဆုံးထားပြီးဖေရှားပေးဖို့အတိပေးထားပါရယ်။ဒါပေမဲ့စစ်ကောင်စီတက်တွေကမစုတ်ခွာတဲ့အပြင်3ရက်အတွင်းမြဝရီခရိုင်တဲကိုတက်တွေပို့တိုးရှောင်းနေတယ်လို့ကင်ညူဘက်ကပြောပါရယ်ဒီလိုအခြေအနေကြောင့်တိုက်ပွဲဖြစ်မဲ့အလားအလာများနေတယ်လို့ကင်ညူဘက်ကပြောပါရယ်ကင်အမျိုးသားအစည်းအရုံးတက်မဟာ6နယ်မြေမြဝတီခရိုင်ဒူပလျာခရိုင်လေးကေကော်နယ်ကော့ကရိတ်မြို့တောင်ပိုင်းတွင်မှစစ်ကောင်စီတပ်တွေတက်ဆွဲနေရာယူတာပြီးမကြာခဏတိုက်ပွဲတွေဖြစ်နေတာပါတိုက်ပွဲတွေရဲ့တွင်လက်နယ်ကြီးကြီးစံတွေကျေးရွာတွေတည်ကြတဲ့အတွက်ဒေသခံတွေတိုက်ဆုံထရန်ရကြတယ်လို့နေအိမ်တွေကိုဆုံးခွာထပ်ပြေးနေရပါတယ်ဒါကြောင့်ကင်ညူတက်မဟာ6ကတောင်ဝင်းရှိသူတွေကစစ်ကောင်စီတပ်တွေ3ရက်အတွင်းဖယ်ရှားဖို့တောင်းဆိုထားပေမဲ့၃ရက်ပြည့်တဲ့မတ်လ17ရက်နေ့မှာတော့စစ်ကောင်စီဘက်ကတပ်တွေတိုးချဲ့လာတယ်လို့ကင်ညူဘက်ကပြောပါရယ်လက်ရှိအခြေအနေအရာတိုက်ပွဲတွေဖြစ်လာမဲ့အလားအလာများနေတယ်လို့ကင်ညူရဲ့နိုင်ငံခြားရေးဌာနပြောရေးဆိုခွင့်ရှိသူပရိုဆော့တော်နီကအခုလိုပြောပါရယ်မနေ့တုန်းက၈နာရီလောက်ကတပ်တွေအများကြီးတိုးလာတယ်ပြောတယ်ဘယ်လောက်ထိတိုးလာလဲဆိုတာမပြောရသေးဘူးမစုတ်ခွာတဲ့အပြင်တပ်တွေတိုးလာတယ်နောက်ပြီးတော့ဝင်းတင်မြင်းတွေလားတွေလည်းပါတယ်နေမြေတွေကျဝင်လာပြီးဆိုတော့တိုက်ပွဲတွေဖြစ်ဖို့ကအလားအလာများကြီးရှိတယ်မတ်လ9ရက်နေ့ကဆက်လို့၃ရက်အတွင်းစစ်ကောင်စီတပ်တွေဖယ်ရှားပေးဖို့ကင်ညူဘက်ကတောင်းဆိုပြီးနောက်ပိုင်းမှာလည်းစစ်ကောင်စီဘက်ကလေရင်တွေနဲ့ဖုံးကျဲတိုက်ခိုက်တာတွေရှိနေတယ်လို့ပြောပါရယ်ပြောပြတာနဲ့လေရင်နဲ့လည်းရောက်လာတယ်ပြစ်တာကတော့ပြန်လာတဲ့အချိန်မှာပြစ်ထားတယ်ဟိုမြဝတီမြို့အစွန်နားမှာလည်းတလုံးကြတယ်အဲ့ဒီလေရင်မတိုင်ခင်ကလည်း၃၄၅ရက်ခတဲ့ကတိုက်ပွဲကကြိုးချဖြစ်နေတာပေါ့လို့ပြောပါရယ်လေကေကောဒေတာနဲ့အနီးတဝိုက်ကျေးရွာပေါင်းဆေးရွာကျောကစစ်ပြစ်ဒုက္ခတဲ့တွေဟာတောင်ရင်မြေကန်တရှောင်းနဲ့တောထောင်တွေတဲ့ပုံခုနေချာရှာတာ၃လလောက်ရှိနေပြီဖြစ်ပေမဲ့နေရလည်းမပြောင်းရဲကြသေးပါဘူးသူတို့ရွာတွေနားတိုက်ပွဲတွေဆက်ဖြစ်နေပြီလက်နက်ကြီးတွေလေချောင်းတက်ခိုက်မှုတွေကြောင့်မပြောင်းရဲကြတာဖြစ်ပါတယ်အခုထပ်ပြီးစစ်တပ်ဘက်ကအင်အားတွေတိုးချဲ့နေတဲ့အတွက်ဒုက္ခသည်တွေတောတောင်တွေဆက်လက်နေထိုင်ရမယ့်အခြေအနေရှိနေတယ်လို့ဘရိုဆော့တော်နီကပြောပါတယ်ဒီအတိုင်းဆိုရင်တော့စစ်ပေးရှောင်တွေအနေအထားကပြန်ဖို့အလားအလာမတင်ချဘူးလက်ရှိပြေးလွှမ်းနေတဲ့နေရာတွေမှာပဲနေချာရှာအောင်မပြန်လာလို့မရသေးဘူးကင်ပြည်နယ်လေကစ်ကိုဒေသမှာ2021ခုနှစ်ဒီဇင်ဘာလ15ရက်နေ့ကစပြီးတိုက်ပွဲတွေဖြစ်ခဲ့တယ်လို့ကော့ကရိတ်မြစ်နယ်မှာလည်းတိုက်ပွဲတွေဖြစ်နေတာပါကင်အမျိုးသားအစည်းအရုံးတမဟာ6နည်းမြအပါအဝင်တမဟာအသီးသီးမှာတိုက်ပွဲတွေဖြစ်လာတဲ့အတွက်ကင်းပြင်းနဲ့အတွင်းမှာဒုက္ခသည်9,000လောက်ထပ်တိုးလာတယ်လို့ကင်းညူဘက်ကသတင်းထုတ်ပြန်ထားပါတယ်ဟုသိရှိရပါတယ်ရှင်ကျမတို့ရဲ့သတင်းတင်ဆက်မှုအစီအစဉ်ဒီနေ့ပြန်ဆုံပါပြီရှင်နောက်တော့ဆက်ပြီးပြည်သက်များအလုံးကိုလည်းကျေးဇူးအထူးပဲတင်ရှိပါတယ်ရှင်ပြည်သက်များအလုံးလည်းရှင်းလင်းချက်မြေကြပါစေရှင်